อารมณ์มันเป็นไงล่ะวะทีนี้ก็จะมาเหมียวเวจินาลีกาจรเราเนี่ยโฟนเนี่ยมาโอ้โฟนสโตรกเกตโตมะโฮ SD การ์ดที่จองปี้နေတဲ့အချိန်မှာဆိုရင် Google ကနေပြီးတော့จองဦးရေဒါจองဦးရေဖုန်းကို free ပေးထားတဲ့ 15GB ကိုจองရယူပြီးတော့ဒါအသုံးပြုလို့ရပါတယ်ဒါလေးကတော့ဒီဖုန်းတစ်လုံးကို 15GB မဟုတ်ပါဘူးเนาะ Google ကနေပြီးတော့ free ပေးထားတာအကောင့်တစ်ခုကို 15GB ပေးထားတာဖြစ်ပါတယ် Okay ဒီ 15GB ကจองဒီจองဦးရေဖုန်း stroke gate ပြည့်နေတာပဲဖြစ်ဖြစ် SD card ပြည့်နေလို့ပဲဖြစ်ဖြစ်ပေါ့เนาะဒါဘယ်ချိန်မှာပဲဖြစ်ဖြစ်จองဦးက Google ကနေပြီးတော့ free ပေးထားတဲ့ 15GB ကိုရယူပြီးတော့ကျွန်တော်အသုံးပြုလို့ရပါတယ်ကျွန်တော်ရဲ့ data တွေပေါ့နော်ဖိုတိုတို့မဟုတ်ကျွန်တော်ဗီဒီယိုတွေကိုအဲ့ဒီ 15GB တဲ့ကိုကျွန်တော်ကအလွယ်တကူရယူပြီးတော့ကျွန်တော်တင်ထားလို့ရပါတယ် Okay ဒီအားလေးကတော့ဒါသိနေတဲ့ကျောင်းရဲ့မိတ်ဆွေတွေလည်းရှိပါတယ်ဒါအသုံးပြုနေတဲ့ကျောင်းရဲ့မိတ်ဆွေတွေလည်းရှိတယ်ပေါ့နော်ဒါတစ်ခါမှရယူပြီးတော့အသုံးမပြုရသေးတဲ့ကျောင်းရဲ့မိတ်ဆွေတွေအတွက်ကိုဒါဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ် Okay အဲ့တော့ဒါဘယ်လိုမျိုးရယူမလဲဆိုတာလေးကိုကျွန်တော်နဲ့တူလိုက်ပြီးလေ့လာကြည့်လို့ရပါတယ်ဒါကတော့ Google ကနေပြီးတော့ကျောင်းကိုဒါ free ပေးထားတာပေါ့နော်ဒါ 15GB memory ပေါ့နော်ပြောရမယ်ဆိုရင်တော့ဒီ account stroke gate ပေါ့နော် account stroke gate ကို तू က 15GB ပေးထားတာဖြစ်ပါတယ် account တစ်ခုကို Okay အဲ့တော့ဒါ Google ထဲကိုဝင်လိုက်ပါမယ်နော် Google ထဲမှာတော့ကျောင်းဦးရဲ့ဒီ account ပေါ့နော်ကျောင်းဦးရဲ့ဒီ Gmail နဲ့ password ကိုဝင်ထားဖို့တော့လိုတယ်ပေါ့နော်ဒီ Google ထဲမှာတော့ကျောင်းဦးရဲ့ account ဝင်ထားဖို့လိုပါတယ်ဒါမဝင်ရသေးဘူးဆိုရင်တော့ဒီနေရာမှာ तू ကပေါ်နေပါလိမ့်မယ်နော်ကျောင်းမှာကျတော့ဒါဝင်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာကသူကကျောင်းရဲ့ name လေးပေါ်နေပါပေါ့နော်အကယ်၍ဒါကျောင်းရဲ့မိတ်ဆွေတွေကမဝင်ရသေးဘူးဆိုရင်တော့ဒီနေရာမှာသူက login ဆိုတာလေးကိုပေါ်နေပါလိမ့်မယ်နော် login ဆိုတဲ့ account လေးကိုပေါ်နေတယ်ဆိုရင် login ကိုနှိပ်ပြီးတော့ Gmail နဲ့ password ကိုထည့်လိုက်ရင်ရပါတယ်နော်ဒါကကျောင်းကဒီ icon ပုံမထည့်ရသေးပါဘူးနော်ကျောင်းရဲ့ဒီ profile ပုံမထည့်ရသေးတဲ့အတွက်ကြောင့်မလို့ကျောင်းရဲ့ဒီပထမဦးဆုံး name နာမည်ကိုသူကပုံအဖြစ်သူကဝင်နေတာဖြစ်ပါတယ်နော် Okay ဒီနေရာလေးကိုကျောင်းကရပြီဆိုရင်ဒီပုံလေးပုံမှာပေါ့နော်ကျောင်းရဲ့ဒီအကောက်ပုံလေးပုံမှာကိုတစ်ချက်နှိပ်လိုက်မယ် Okay တစ်ချက်နှိပ်လိုက်ပြီဆိုရင် तू ကဒီအောက်မှာဆိုရင်တော့ကျောင်းရဲ့ဖုန်းထဲမှာရှိနေတဲ့အကောက်တွေတွေ့ရပါလိမ့်မယ်နော်ဒီမှာဆိုရင်တော့ကျောင်းရဲ့ဒီအကောက်ပေါ့နော်ကျောင်းခုလက်ရှိ Google ထဲမှာဝင်ထားတဲ့အကောက်ပါ Okay အဲ့တော့ဒီအောက်မှာရှိနေတဲ့ Manage Your Google အကောက်ဆိုတဲ့ကောင်လေးကိုကျောင်းကတစ်ချက်ကလစ်လိုက်မယ် Okay ဒါကလစ်လိုက်ပြီဆိုရင်ကျောင်းကအပေါ်ဆွဲတင်ကြည့်လိုက်ပါနော်အပေါ်ဆွဲတင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာတွေ့ရပါလိမ့်မယ်ဒီမှာဆိုရင်ဒီမှာပေါ့နော်ဒါ account stroke gate ပေါ့နော်ဒါကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ရဲ့ account တစ်ခုက Google ထဲမှာဝင်လိုက်ပြီဆိုရင် Google ကနေ free ပေးထားတဲ့ account stroke gate ပေါ့နော် account stroke gate ဖြစ်ပါတယ်ဒါ memory stroke gate နဲ့အလားတူပါပဲနော်အတူတူပါပဲဒါဖုန်းတစ်လုံးကို 15GB သူက free ပေးထားတာမဟုတ်ပါဘူးအကောက်တစ်ခုကို 15GB ပေးထားတာပါဒါကြောင့်မလို့ဒီကျောင်းဦးရဲ့အကောက်ကိုဖွင့်လိုက်ပြီဆိုရင် Gmail အကောက်ပေါ့နော်ဒါဖွင့်လိုက်ပြီဆိုရင်ဒီကျောင်းဦးရဲ့ Gmail နဲ့ password ကိုတော့အမှတ်ထားပါဘာကြောင့်လဲဆိုတော့ကျောင်းဦးကလက်ရှိကျောင်းအသုံးပြုနေတဲ့ကျောင်းရဲ့ဖုန်းထဲမှာကိုဖုန်းထဲမှာဒီ Google ထဲမှာပေါ့နော်ဖုန်းထဲမှာဖွင့်ထားတဲ့အကောက်က Google ထဲမှာဝင်ပြီးတော့ကျောင်းဦးကဒီ stroke gate ယူထားတယ် stroke gate ထဲမှာကိုကျောင်းဦးကကိုထည့်ကျင်တဲ့ data တွေကိုထည့်ထားတယ်ပေါ့နော် Okay ထည့်ထားပြီဆိုရင်အခြားဖုန်းထဲမှာကျောင်းဦးကကျောင်းဦးရဲ့ဒီအကောက်ထည့်ပြီးတော့ဒီ data တွေကိုလိုချင်နေဆိုရင်အခြားဖုန်းထဲမှာကျောင်းဦးရဲ့ဒီအကောက်ကို password နဲ့ထည့်ပြီးတော့ရယူလို့ရပါတယ်နော်ယူပြီးတော့ကျောင်းဦးကအသုံးပြုလို့ရပါတယ်ဒါကြောင့်မလို့အကောက် stroke gate ထဲမှာကျောင်းဦးထည့်ထားတဲ့ data တွေကိုမပြောင်းမပြတ်အောင်ကိုယ့်ရဲ့ဒီ Gmail နဲ့ password ကိုတော့မှတ်ထားပါနော်ဒီရဲ့အကောက် password ကိုတော့ကျွန်တော်မှတ်ထားဖို့တော့လိုပါတယ်ဒါမှလည်းကျွန်တော်ကဘယ်ချိန်နေနေပေါ့နော်ဘယ်ဖုန်းထဲနေနေကျွန်တော်ကရိုက်ထည့်ပြီးတော့ကိုယ့်ရဲ့ data တွေပြန်ယူလို့ရမှာဖြစ်ပါတယ် Okay အဲ့တော့ဒီအောက်မှာရှိနေကျွန်တော်ဒီမှာ manage stroke gate ဆိုတဲ့ကောင်လေးတွေကိုကျွန်တော်ဝင်လိုက်ပါမယ်နော်ဒါသူက free ပေးထားတာပါနော်โอเคဒီမှာဆိုရင် तू က you got 15GB ပေါ့နော်15GB of free stroke gate ပေါ့နော်ကျောင်းဦးရဲ့အကောက်က तू က 15GB ကို तू က free ပေးထားတာဖြစ်ပါတယ်ဒါ Google ကပေးထားတာပေါ့နော်ဒီကျောင်းဦးရဲ့ဒီအကောက် stroke gate ထဲမှာကိုထည့်လိုက်တဲ့ data တွေကိုအခြားလူတွေတွေ့ရမှာမဟုတ်ပါဘူးကျွန်တော်တို့သုံးနေတဲ့ကျောင်းဦးရဲ့ဒီအကောက်ပိုင်ရှင်ပဲတွေ့ရမှာဖြစ်ပါတယ် Okay အဲ့တော့ကျောင်းဦးကဒါ free ပေးထားတာ 15GB ပေါ့နော်
ဒီရောက်မှာဆက်ကြည့်မယ်သူကဒီရောက်မှာဆိုရင်လည်းသူက 15GB ကဖရီးပေးထားတဲ့ current plan ဖြစ်ပါတယ်ဒီမှာဆိုရင်တော့သူက recommended မှာဆိုရင်တော့သူက 100GB မှာပေါ့နော်ဒီ 100GB ကိုအသုံးပြုခြင်းလဲဆိုရင်တော့အကျွန်တော်ခုလက်ရှိမှာတော့ဒီကိုရီးယားနိုင်ငံမှာဖြစ်တဲ့အတွက်ကြောင့်မို့သူက 100GB ကိုအသုံးပြုခြင်း 2401 ပေါ့နော်1,2400သူကပေးရမှာဖြစ်ပါတယ်တဲ့ဒါ 100GB ပေါ့เนาะဒီအောက်မှာဆိုရင်တော့သူက 200GB ပေါ့เนาะ 200GB မှာဆိုရင်တော့ကျောင်းဝတ်ဒီ 3,901 ပေးပြီးတော့အသုံးပြုရမှာဖြစ်ပါတယ်တဲ့ဒီအောက်မှာဆိုရင်တော့သူက 2TB ပေါ့เนาะ 2TB ဆိုရင်တော့ကျောင်းဒီ 2000GB ပေါ့เนาะဒီ 2000GB ဆိုရမှာပေါ့ဒီ 2000GB ဆိုရင်တော့တဲ့သူကဒီကိုရီးယား1ပေါ့เนาะကိုရီးယား1ကိုသူက11,900 तू อ่ะไปได้มาဖြစ်ပါတယ်တဲ့ဒီဒီ 2000GB ပေါ့เนาะဒီ 2TB ကိုအသုံးပြုခြင်းလဲဆိုရင်ပေါ့เนาะဒါလေးတွေကျွန်တော်ပြီးပြီးတော့အသုံးပြုလို့ရတယ်ကဲပြီးကျွန်တော်ကဒီလိုမျိုးမှာမဟုတ်ဘူးဒီ free ပေးထားတဲ့15GB ကိုအသုံးပြုမယ်ဆိုရင်ကျွန်တော်ရဲ့ဒီ account တစ်ခုကို 15GB ပေးတယ် account နှစ်ခုဆိုရင် तू อ่ะ GB 30ရတယ်ပေါ့เนาะဥပမာကျွန်တော်ဒီအသုံးပြုမယ်ဆိုရင်ဒီ account မှာဆိုရင်တော့ကျွန်တော်ကဒီ photo တက်တက်ကျွန်တော်ကထည့်လိုက်မယ်ပေါ့เนาะဒါဓာတ်ပုံတွေတက်တက်ကိုကျွန်တော်ကဒီ 15GB တွေကိုထည့်လိုက်မယ်နောက်ထပ် account တစ်ခုဖွင့်ပြီးတော့ဗီဒီယိုတွေတက်တက်ကျွန်တော်ထည့်ထားလို့လည်းရပါတယ်เนาะဒါအဓိကကျွန်တော်ရဲ့ဒီ Gmail နဲ့ password ကိုမှတ်ထားဖို့လိုတယ်ဘာကြောင့်လဲဆိုတော့အခြားဖုန်းတွေထဲမှာကျွန်တော်ထည့်သွင်းပြီးတော့ data တွေအသုံးပြုမယ်ဆိုရင်အလွယ်တကူရအောင်လို့ပါเนาะ okay အဲ့တော့အသုံးပြုပုံတွေကိုကျွန်တော်မျှဝေပါမယ်เนาะအသုံးပြုမယ်ဆိုရင်ကျွန်တော်ကဒီမှာ Google Photo ဆိုတဲ့ဒီကောင်လေးပေါ့เนาะGoogle Photo ဆိုတဲ့ဒီနေရာလေးကိုကျွန်တော်ကကလစ်လိုက်ပါ Okay ကလစ်ပြီးတော့ပြီဆိုရင်ဒီမှာသူက download the app to တဲ့ See Photo here ပေါ့နော်ဒီ software ကကြတော့ဒါကျွန်တော်ဖုန်းထဲမှာရှိနေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒီ Google account ထဲကဒီ store gate ကိုကျွန်တော်ကအသုံးပြုမှာဖြစ်တယ်တော့ကြောင့်မလို့ကျွန်တော်ကဒီမှာရှိနေတဲ့ဒီမျှလေးအပေါ်ထောင်းနေတဲ့ဒီကောင်လေးကိုကျွန်တော်ကကလစ်လိုက်ပါမယ်နော်โอเคဒီနေ့မှာ तू อ่ะ Google တစ်ပိုင်းနဲ့ဖုန်းနဲ့ပြပါလိမ့်မယ်ဒီနေ့မှာကျောင်းဦးကဒီမှာဖုန်းကိုပဲကျောင်းဦးရွေးလိုက်ပါမယ်ဘာကြောင့်လဲဆိုတော့ကျောင်းဦးရဲ့ဖုန်းနဲ့ဖိုင်တွေကိုကျောင်းဦးကထည့်มาဖြစ်တဲ့အတွက်ကြောင့်ပါเนาะဒီမှာ तू อ่ะအခုလက်ရှိမှာကင်မရာကိုဖွင့်ပြီးတော့ရိုက်ပြီးထည့်มาလားပေါ့เนาะဒါမှမဟုတ်ဘူးဆိုရင်ကျောင်းဦးရဲ့ဒီဗီဒီယိုရိုက်ပြီးထည့်มาလား record တွင်းပြီးတော့ထည့်มาလားပေါ့เนาะဒါမဟုတ်ဘူးကျောင်းဦးကကြတော့ကိုယ့်ရဲ့ဖုန်းထဲမှာရှိနေတဲ့ဖိုင်တွေထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ document ဆိုတဲ့ကောင်လေးကိုကျွန်တော်ကလစ်လိုက်မယ် Okay document ဆိုတာကလစ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာဒီနေရာမှာဒီအဆက်လေး30ကိုကျွန်တော်ကတွေ့ရပါလိမ့်မယ်နော်ဒီအဆက်လေး30ထဲကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ကျွန်တော်ကဒီမှာဒါပုံကိုထည့်ကျင်တာပေါ့နော်ပုံကိုကျွန်တော်ကတိမ့်ထားခြင်းနဲ့ဆိုရင် image ကိုနှိပ်မယ်ဗီဒီယိုတင်ထားခြင်းနဲ့ဆိုတော့ဒီဗီဒီယိုတွေကိုကျွန်တော်ဝင်လိုက်မယ်ပေါ့เนาะဒါကြောင့်ကဒီမှာပုံလေးကိုဝင်လိုက်မယ် image တွေပေါ့เนาะ image ကိုဝင်လိုက်ပြီဆိုရင်ဒီမှာကျွန်တော်က file တွေအားလုံးကိုတွေ့ရပါလိမ့်မယ်เนาะကျွန်တော်ကကြတော့ဒီမှာကင်မရာနဲ့ကျွန်တော်ရိုက်ထားတဲ့ file တွေကိုကျွန်တော်ဝင်လိုက်မယ်ဒီမှာကျွန်တော်လက်ရှိရှိနေတဲ့ဒီ file လေးကိုပဲကျွန်တော်ဝင်လိုက်ပါမယ်เนาะ okay ဒီမှာဆိုရင် तू ကတွေ့ရပါလိမ့်မယ်เนาะဒီ upload လုပ်နေပါတယ်ကျွန်တော်ရဲ့ file တွေကို तू က upload လုပ်နေတာဖြစ်ပါတယ်โอเคဒါဆိုရင်ဒီဖိုင်လေးကကျွန်တော်ရလာပြီရလာပြီဆိုရင်ဒီနေရာမှာကျွန်တော်ကဒါပုံဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်ကဒီမှာ undo 11ကိုကျွန်တော်ကလုပ်လို့ရရင်เนาะ11ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဒီပုံကို11ပြုတ်လုပ်လို့ရတယ်ရမယ်ဆိုရင်ဒီမှာ undo 11ကိုကျွန်တော်ဝင်လိုက်မယ်ဒီမှာကျွန်တော်က new 11ပေါ့เนาะကျွန်တော်ဝင်လိုက်မယ်โอเคဒီနေရာမှာကျောင်းဦးကအဲ့ဒီတိုင်တယ်ပေါ့နော်ကျောင်းဦးရဲ့ဒီ11ရဲ့တိုင်တယ်ကိုပေးလိုက်ပါမယ် my photo ပေါ့နော်โอเคပေးလိုက်ပြီရပြီဆိုတာနဲ့ကျောင်းဦးကဒီမှာအပေါ်မှာရှိနေတဲ့ဒီမှာအမှန်ကြေးလေးကိုကျောင်းပေးလိုက်ပါမယ်နော်အမှန်ကြေးလေးကျောင်းပေးလိုက်မယ်ဒါဆိုရင်ကျောင်းဦးရဲ့ပုံလေးကဒါ11လေးနဲ့ရောက်သွားပြီပေါ့နော်ဒီထဲမှာဝင်ကြည့်လိုက်မယ်เนาะ1430ထဲဝင်ကြည့်လိုက်မယ်ဆိုရင်ဒီမှာ11နဲ့ဝင်လိုက်မယ်ဆိုရင်ကျွန်တော်အခုထည့်လိုက်တဲ့
ုံလေးရ mindful do ဆိုတဲ့ level လေးနဲ့ရောက်နေပါလိမ့်မယ်เนาะဒီမှာ mindful do နဲ့ mindful do ဆိုတဲ့ level လေးတဲ့ကိုကျောင်းရဲ့ပုံလေးကဝင်နေပါတယ်ဒါပုံကိုကျောင်းထည့်ပြတာပါเนาะဒါဗီဒီယိုထည့်မယ်ဆိုရင်လည်းကျောင်းကဒီလိုပါပဲဒါဖုန်းထဲကိုတွားမယ်တောင်းကုန်းမနေကိုတွားပြီးတော့မှကျောင်းကဒီမှာဗီဒီယိုဆိုဗီဒီယိုရွေးရမယ်ပေါ့เนาะဒီမှာကျောင်းကဗီဒီယိုပေါ့เนาะဗီဒီယိုရွေးလိုက်မယ်ကြည့်ပြီးတော့ဒီဗီဒီယိုထဲမှာမှကိုထည့်ခြင်းတဲ့ဗီဒီယိုကျောင်းဝင်ရှားပြီးတော့ထည့်လို့ရပါတယ်နော်โอเคဒီမှာဆိုကြည့်ကြည့်ပါနော်ဒါဗီဒီယိုကိုထည့်ခြင်းတဲ့ဗီဒီယိုတစ်ခုကိုကလစ်လိုက်မယ်ဆိုဒီမှာ तू อ่ะ allow လုပ်နေပါလိမ့်မယ်ကျောင်းရဲ့ဒီ show gate ထဲကို तू อ่ะ allow လုပ်ရမယ်ဒါ allow လုပ်ပြီးတော့မှ तू อ่ะရောက်မှာပေါ့နော်ဒါဆို तू อ่ะတွင်းနေတာဖြစ်ပါတယ်ခဏတော့စောင့်ပြရမယ်ပေါ့နော်โอเคဒီဗီဒီယိုတွေပုံတွေကိုကျွန်တော်ကပြန်ပြီးဒါအသုံးပြုခြင်းတဲ့အခါမှာဆိုရင်တော့တို့ကိုကျွန်တော်ကပြန်ပြီးတော့ဒါ download ချပြရမယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီအကောက်ထဲအကောက်ရဲ့ stroke gate ထဲမှာကျွန်တော်ကပိန့်ထားတာဖြစ်တဲ့အတွက်ကြောင့်မှာဒီမှာ locked in to ပေါ့နော်။ဒါဗီဒီယိုတင်တာကြတော့အနေချင်းတော့ဒါကြားတယ်โอเคဒီမှာဆိုရင်တော့ तू อ่ะဒါဗီဒီယိုကတော့ပြီးသွားပြီပေါ့เนาะဗီဒီယိုတင်တော့ပြီးသွားပြီပြီးသွားပြီဆိုရင်ဗီဒီယိုလည်းကျောင်းဝါဒီမှာဒါ undo 11ဆိုတဲ့ကောင်းလေးနဲ့ကျောင်းဝါပိန့်ထားလို့ရတယ်သူ့ကိုဒီချက်ကလစ်လိုက်မယ်ကလစ်လိုက်ပြီဆိုရင်ကျောင်းဝါဒီမှာ new 11ဆိုတဲ့ကောင်းလေးကိုဝင်ပြီးတော့သူ့ကိုကျောင်းဝါဒီ title လေးပေးလိုက်မယ်ပေါ့เนาะခုနလိုပဲ my deo my video ပေါ့เนาะသူ့ဒီကောင်းလေးနှိပ်ပေးလိုက်မယ်เนาะဒါဆိုရင်ကျောင်းထဲကို तू อ่ะဗီဒီယို11လဲရောက်သွားပြီဖိုတိုတင်ထားတဲ့ဖိုတို11လဲရောက်သွားပါပြီဒါဆိုရင်ကျောင်းကဒီမှာ11လဲကိုဝင်ကြည့်လိုက်မယ်ဆိုရင်တဲ့အဒီဘက်မှာဆိုရင်တော့ तू อ่ะဒါဖိုတို11ဒီဘက်မှာဆိုရင်ဗီဒီယို11ပေါ့နော်ဒါကျောင်းကြတာတပုံနဲ့ဒီဗီဒီယိုတစ်ဖိုင်အောင်ပဲကျောင်းပြထားတာပေါ့နော်အဒီဘက်မှာဆိုရင် तू อ่ะဖိုတို11ဗီဒီယို11เนาะဒါဆိုရင်ကျောင်းရဲ့ကျောင်းရိုက်ထားတဲ့ဗီဒီယိုပါเนาะโอเคအဲ့တော့ဒါသူတို့ကိုကျွန်တော်ကပြန်ယူခြင်းလဲဆိုရင်ねကျွန်တော်ကဒီမှာတစ်ချက်ဒီဖိုတိုဆိုရင်လည်းဖိုတိုကျွန်တော်တစ်ချက်ကလစ်လိုက်မယ်ကလစ်ပြီးဆိုရင်လည်းဒီအပေါ်မှာရှိနေဒီအဆက်လေး30ထဲကိုတစ်ချက်လောက်ကလစ်ကြည့်လိုက်ပါနော်ကလစ်လိုက်မယ်ဆိုရင် तू ကဒီမှာဟိုအားလုံးရှိတဲ့ဟာတွေကို तू ကဒေါင်းလုဒ်လုပ်ခြင်းလဲဆိုဒီမှာဒေါင်းလုဒ် all ကိုကျွန်တော်နှိပ်လိုက်လို့ရတယ်နော်ဒေါင်းလုဒ် all ကိုနှိပ်လိုက်မယ် Okay ဒီနေရာမှာကျွန်တော်ကသူကခုနလိုပဲဒီ SD card ထဲပဲဖြစ်ဖြစ်ဒါတင်လို့ရပါတယ်နော်ဒါကြောင့်ဒီမှာ download ဆိုတဲ့ကောင်းလေးကိုနှိပ်လိုက်မယ်ဒါဆိုရင်ကျောင်းရဲ့ပုံတွေကရသွားပြီပေါ့နော်ဒါ download လုပ်ပြီးသွားပြီဒါလွှဲပါတယ်နော်ကျောင်းရဲ့ဒီခုနကတင်ထားတဲ့ဒီဗီဒီယိုပြန်ပြီးတော့အသုံးပြုခြင်းနဲ့ဆိုရင်ဒီလိုပဲဒီအဆက်လေး30ထဲကိုကျောင်းပြန်ဝင်လိုက်မယ်ဒါဒီမှာ download ပေါ့နော် download ဆိုတဲ့ကောင်းလေးကိုနှိပ်လိုက်တာနဲ့သူကကျောင်းရဲ့ဒီဖုန်းထဲမှာကိုပြန်ပြီးတော့ထည့်သွင်းပြန်มาဖြစ်ပါတယ်เนาะဒါကကြတော့ဘာလဲဆိုတော့ Google နဲ့ free ပေးထားတဲ့ show gate ထဲမှာပေါ့เนาะဒီ account show gate ထဲမှာကျွန်တော်တင်ထားတာဖြစ်တဲ့အတွက်ကြောင့်မို့အခြားလူတွေကတော့မတွေ့ရဘူးပေါ့เนาะဒါကြောင့်ဟိုကဒီ 15GB ကိုအသုံးပြုလို့ရတယ်တင်ထားလို့ရတယ်ကိုအသုံးပြုခြင်းတဲ့အခါမှာဆိုရင်တော့ဒီလိုကျွန်တော်ဟိုကဒီ download ပြန်ပြီးတော့ယူရတယ်ပေါ့เนาะ download ပြန်ပြီးယူမှာကျွန်တော်ရဲ့ဖုန်းထဲကိုပြန်ပြီးအသုံးပြုလို့ရမှာဖြစ်ပါတယ်ဒါအနေချင်းတော့ကြားတယ်ပေါ့နော် तू ကဗီဒီယိုဖိုင်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဗီဒီယိုဖိုင်ဖြစ်တဲ့အတွက်ကြောင့်မို့အနေချင်းတော့ तू ကကြားပါတယ်ဒါခုနကတော့ဒီဖိုတိုတော့အကျောင်းဒါဒေါင်းလုဒ်လုပ်ထိုင်ပေါ့နော်ဟုတ်ကဲ့ဒါကကြတော့အရင်ကြီးလက်ကျောင်းဒီအချိန်ကြီးကြာမှာစိုးတဲ့အတွက်ကြောင့်မို့တို့တော့ကျောင်းဒါကယ်ဆယ်ပဲနှိပ်လိုက်တော့မှာပေါ့နော်ဟုတ်ကဲ့ဒါဆိုတော့ကျောင်းကရသွားပြီပေါ့နော်ဟုတ်ကဲ့အဲ့တော့ဒါ Google ကနေပေးထားတယ်ဒါ 15GB free ဒါအသုံးမပြုသေးတဲ့ကျောင်းရဲ့မေဆိုတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်ပြောလိမ့်ပါတယ်ဒါအသုံးပြုကြည့်လိုက်ပါနော်အသုံးပြုကြည့်ပါတော့ခုနကတော့ဒါဒေါင်းလုဒ်လုပ်ထားတဲ့ file လေးပေါ့နော်
ဟုတ်ခုနကကျွန်တော်ဒီ download လုပ်ထားတယ်ဒီ file အနေနဲ့အကျောင်းရဒီ phone file နဲ့မှာသူပြန်ရောက်နေပါလိမ့်မယ်နော်ပြန်ပြီးဒါဝင်နေပါလိမ့်မယ်ဒါအဆင်ပြေပါလိမ့်မယ်နော် okay အဲ့ဆိုတော့အားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒါအားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့ဆိုတော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီ video လေးတွေကိုဆက်လက်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုဒါတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ